မြဝတီမြို့သို့ထိုးစစ်ဆင်လာသောစစ်ကောင်စီတပ်များအားပူးပေါင်းတပ်များကရှေ့ဆက်မတိုးနိုင်အောင်ဖျက်တောက်ထားမြဝတီမြို့သို့ထိုးစစ်ဆင်လာသောစစ်ကောင်စီတပ်များအားကရင်မျိုးသားလူမျိုးရေးတပ်မတော်မှဥဆောင်ပြီးကရင်မျိုးသားကာကွယ်ရေးတပ်ဖွဲ့နှင့်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တို့ကရှေ့ဆက်မတိုးနိုင်အောင်ဖျက်တောက်ထားလိုသည်ဟုကရင်မျိုးသားစီယုံ KNU ကယနေ့တွင်ထုတ်ပြန်သည့် KNLA မှဥဆောင်ပြီးကရင်မျိုးသားကာကွယ်ရေးတပ်ဖွဲ့KNDO နှင့်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တို့ကမြဝတီမြို့တွင်နောက်ဆုံးကြန့်ရှိသောခလာယာ295တပ်စခန်းအားဧပြီလ17ရက်နေ့တွင်တိုက်ခိုက်သိမ်းပိုက်လိုက်ပြီးနောက်စစ်ကောင်စီတပ်များအနေဖြင့်မြဝတီမြို့အားပြန်လည်ရရှိရန်အောင်စေရအမည်ဖြင့်နိုင်ငံတော်အဆင့်စစ်စင်ရေးတရက်အားဖော်ဆောင်ခဲ့သည်ဟု KNU ကဆိုသည်ထိုးစစ်ဆင်လာသောစစ်ကောင်စီတပ်များအားကရင်မျိုးသားလူမျိုးရေးတပ်မတော် KNLA မှဦးဆောင်ပြီးကရင်မျိုးသားကာကွယ်ရေးတပ်ဖွဲ့ KNDO နှင့်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တို့မှရင်းတို့လာရလမ်းတစ်လျှောက်တွင်အဆက်မပြတ်ဖြတ်တောက်တိုက်ခိုက်ခြင်းများအားပြုလုပ်ခဲ့သည်ဟုထုတ်ပြန်ချက်တွင်ဖော်ပြထားသည်ထို့သို့ဖြတ်တောက်တိုက်ခိုက်မှုကြောင့်ရင်းတို့ဘက်မှတန်ချက်ကာရင်အပါဝင်စစ်သုံးကားအချို့အပြင်စစ်ကောင်စီတပ်ဖွဲ့ဝင်များကြောထိခိုက်ဒေဆုံးခဲ့ရသောကြောင့်ရှေ့သို့ဆက်မတက်နိုင်ပေဒေါနာတောင်တန်းအနောက်ဘက်တောင်ကြီးတွင်သာရပ်တန့်နေခဲ့ရသည်ထို့စစ်ဆင်လာသောစစ်ကောင်စီတပ်များသည်ရင်းတို့လာရလမ်းတစ်လျှောက်တွင်စီရေးပြတ်မတ်မဟုတ်သည့်အရက်သားများနေထိုင်ရာနေရာဒေသများအားလက်နက်ကြီးဖြင့်ပစ်ခတ်ခြင်း၄ကြောင်းမှဘုံကျဲတိုက်ခိုက်ခြင်းတို့အားလုပ်ဆောင်ခဲ့ခြင်းကြောင့်အပြစ်မဲ့အရက်သားပြည်သူလူထုများထိခိုက်ဒေဆုံးဒဏ်ရာရရှိခဲ့ခြင်းများရှိသည့်အပြင်ပြည်သူလူထုများပိုင်ဆိုင်သောပစ္စည်းဥစ္စာများလည်းထိခိုက်ပျက်စီးခဲ့ရသည်